ซาซาแท้ไปไล่ป่าวมิงลาชื่อได้เว้ยเนาะแกดีจะซ้อไอ้จ้ะเนาะอืมไอ้บ่าป่ะจะมาคันแล้วเนาะเออๆอ่ะแท้ไปไล่ป่าวบ่ก้าวหนูอืมอป้องซาเซ็นเปียล่ะซาล่ะกูดิเมียแท้ซาเนาะใช่ดิบ่าซามาบ่มีซออ่ะเซ็งจ๋าเซ็งจ๋าพ่อตุซาหลัวก้าวเนี่ยล่ะอ้าก้าวเนี่ยก้าวเนี่ยใช่ดิพี่อเซ็นเปียติล่ะซาหลัวก็แลก้าวเนี่ยโหดาแม้ตะคู่ละสิอ๋อมิงลาซามา มองให้งาจุยอ่ะอะสั่นเนาะด่าก็ดีโลชื่อเลยไม่ป่องใส่จม้าเยอะอติสัสสะตะโดตาลองนี่แซนติดะไส้กุลีพอชิโอเคดีไส้กุลีก้าวเนาะว้ามิซัวซ้าลุเลยยังก้าวงาเลยช่วยตั่วล่ะลูนี่ยัดตองง้าวคณะ5ซ้ํามาฮะอ๋อมีรอมะลูช็อกถ้ากะมิงคลาเปลี่ยนกันเลยฮะ มิงลาเปลี่ยนกันฮะแม่มิสวารู้เยมิงลาเล็กส่องม้วนเนี่ยฮ่ามิสวาเนี่ยอย่าเลยอ่ะบลูอีเลยเอ้ยมิสวาเหอโหจะทํากันเลยสรว่าอะตะไหนมาเล็กส่องมาพูดได้หรอไม่ป้องซะแหละโหมิงลาเปลี่ยนกันแม้บาเป้พี่ๆบ่อะคุโลမျိုးปูอ้ายนี่แหละญาติเลมาเอจ้ํามาซิสรเด้ เซตนาเล่ป่ะน้าอาจารย์ก้าวเลยเนาะเก๋ๆๆอ้ายอ่ะป้าอ่ะซ้าจ้ะเนาะบ้ามาอานาเนี่ยไม่ใช่เนาะโหยแท้ก้าวไปซ้าเนาะเนี่ยแท้ซ้าโหพี่ไล่เลยเนี่ยเตียพี่จ้ะอ๋อแกไปรอซ้ามาเนาะโอเคฮะไล่ไปไล่จ้ะเอ๊ะน้องจ้ะไทยๆเออไงน้องจ้ะเนาะเอ้าโคตรดีป่ะ มาแล้วสาวน้องเมย์มีมีอะไรเหรอเอ้กูจี้โหซ่าหรอมาเนาะโอเคซ่าเนาะกูจี้เหมียแท้ซ่าซ่าเมย์นี่ยังมาดิพี่ซ่าเข้าเตียนนี่หล่าโหยงาซ่าหรอเอ้โหยงาซ่าแหละซ่าซ่าประมาณไหนใจเลยตีปัญญายะสุนน่ะดาโหยงาอย่างซ่าหรอบ่ก็อย่าซ่าหรอชื่อดาบ่กว่าสมัยนี้ลูกจีนลูกบ่าวดาเนี่ยเอาได้มั้ยล่ะอย่าลงดิบ่าวไปเปียๆอ๋อเอาย่อตีๆไม่ตีๆจะมาโหยงาหรอประมาณนี้ใจเลยล่ะ ตาพามาล่ะไม่สวยรู้อ่ะเนาะจอยตาชินชิโอเผ็ดดาวโอเคอะหลุเลยไม่เข้าป่าวซานนารู้ตาพาเนี่ยอเส้นแน่ๆนี่ลาได้ตัวนี้สรโหไม่สวยรู้โหลแล้วไม่มาจูเนี่ยโหเฮงกาอ๋อมาซ่าหลอกเทมอย่ามาเผ็ดไม่อยากป่ะโหอยากป่ะแต่ไม่สวยโหกูจอยตาชินชิเนี่ยเบ้ไม่เข้ากูล่ะโหช็อตตินาชิเนี่ยช็อตไปอ่ะมาป่ะน่าเด็ดดิ เฮ้ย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 
奶奶，妈妈，俺们乡里的米果，我实在对不啦？
တို့တို့ပြကျွန်တော်လိုချင်တဲ့ဝေပမာဏနဲ့တုံးနိုင်တဲ့မျိုးပဲပါတွေ့ကုန်မတွေ့သေးဘူးအဲကျွန်တော်ဝယ်ပါစိတ်ကြိုက်မတွေ့သေးလို့ပြီးတော့ငွေရမိပြန်တော့လေစိတ်ကြိုက်တွေ့တဲ့အခွက်ကမရှိဘူးဖြစ်နေပြန်အောင်ဗျဒီ master bed အိတ်ခန်း6ခန်း10ခန်းလောက်ရှိရဲ့ပြန်တော့မှလားအိတ်ခန်းအိတ်ခန်းဆောက်လို့ရမယ်တိုက်ကြည့်ဒီကိုကြည့်လို့ချင်တာဆောက်လို့ပေါ့နေတော်ပြီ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 တော်โอ้ยเนี่ยลุยกุญญีดาเว้ยกั่นก้านกาวน่ะเอ้ยบ่าบ่าถ้าถ้ายี้จี้ล่ะดีกว่าถ้าจ้องว่าสิทธิ์นิดเลยสัวอะห่าบอกดาตองหนองตั้วจิมุสัวอะห่าดิเว้ยอุเลยเอ้มิงลาป่วยเปลี่ยนล่ะมิงลาชื่ออ๋องหนีมาบ่ดิมาสั่นแกเป็ดติบ่ามิงลาป่วยเปลี่ยนมาล่ะฮะบ่ามิงลาป่วยเลยจี้ล่ะมะเลช่วยเราบ่วิ่งงาได้กั่นเราแยกตองนี่ยีซะเดี๋ยวตัวทําบ่ตัวจ้วยป่ะล่ะฮะสิกะได้บ่าดิกั่นมาล่ะอะกูจี้สั่นแกเป็ดเราตั้วได้มะล่ะอ๋ออุเลยะสะปิสิเวเป็ดมาบ่ต้นก็เลยบ่ผิดเลยพี่ๆตาต้นเอ็งหยอดตาเว้ยฮะนี่ตุ๊น่ะบ่งาตุ๊นี่ห่าล่ะเนเนโดล่ะบ่เวตุ๊อ๋อมาเอ๊ะนี่ก็เผียวหล่อลั่วๆนี่นุ่มหม่องตั๋วนี่ก็เลยไซเกอเล็ดตินซี้เด้เป็ดต้องบ่เปียบอะกูเป็ดบีอะอะอูจิโอเตชาเปียวมายามแห่ล่ะเป็ดต่อเลยเปลี่ยนบ่ฮะอุเลโกบ่เป็ดล่ะไซเกอเป็ดล่ะกูว่ามิงลาซอกเปลี่ยนล่ะแล้วก็ไซเกอเป็ดตัวละฮะจนเปลี่ยนได้โอเคๆมาลงเปลี่ยนได้มาลงเปลี่ยนได้เตชาจิโอเปลี่ยนได้โอ้จนได้ป่ะเออได้เปลี่ยนได้ป่ะยาหนูๆจิหนูๆอ้าโนฮายโนฮายอยู่เลยโนฮายเอ๊ะตอนนี้เอ๊ะพี่ๆโอ๊ตุ๊เบียซอยอ๋อตุ๊ล่ะคนไหนอ๋อสั่งเกดีหน้าช่องซ้ําม้องจิอ่ะนี่มาบ่อ้าปู่อยากไปซ้ําน่ะตรวินนี่คอลเลคอลเลคอลเลอ๋อคอลเลคอลเลมามาเลยมาเลยคนน่ะโอ๊นี่กูจนอี้จิเกษะจิโลตั้วละอ๋อเอ้ยตั้วคอลเลคอลเลมามาเลยมาเลยคนน่ะคนน่ะนี่มาเลยมาเลยอยู่อ่ะมาเลยเฮ้ยเปลี่ยนอะไรโอ๊ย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 ฮ่าฮ่าสวยอ่ะมอรกอเนี่ยบาผิดลาบีเลยเอกานะเมนต่อแท้มาจ้าเนี่ยต้วยแกบีเนี่ยดูดิตะแกจ้าเป๋หุบป่ะเลยกว่าง่าเมนตินซาบีเปียวล่ะมิ้นชุบท่าได้ฌานนี่เนี่ยตะคุกๆเปลี่ยนตัดลาบีทินเนี่ยงาม่ายินล้วยเก้บาเด้กว่างาม่ายินล้วยเก้เด้งาติดนี่เด้งาติดนี่เด้ฉันบอกแล้วเลยเยโซซ้องออกหน้าท้องวินมาอูจี้เหดาบิบาดิโลเลยกว่าฉันเนี่ยมองลงเลยเล้มาเล้มาตะเนตะเนนี่เนี่ยหลุดซู่ต้วยเก้เด้เปียปုံสันนี่ก็เลยจอกพุกองไล่ดาเปียจี้ห่าดาตะแกเองเนี่ยดูเด้เปียโหปုံสันนี่ก็เลยไอ้หัวเนี่ยมาเฟียฮ่าหลุดเนี่ยตู่เด้เด้อะแล้วฉันบอกแล้วไม่รู้มองลงบอกดาเอ้าสุยเนาะงาจูเมียนท้าได้นี่กูยောက်ปี่วะกว่าเอ้าอี้จี้เลยกว่าชื่อวินเนี่ยขอมาเพียบแม้นตั้วตัวแรกมาลุซุแกพี่รอกาลาตาดิงาจิขอลาแกกว่าอี้จี้เลยเนาะยาเดี๋ยวตั้วเอลูอย่าร้องจ้ะมีแล้วกုံจ้ะเปียต่งฉิต่งจีมีเมียจ้ะต่องกว่าซัวเอากว่าจัวเยอณีทาเอ็งจีเนี่ยแหละอันตรายเว้ยหนอยดีหยัวนี่ก็ยื้อไล่ตาหม่นว้าบิไอ้เจ้าหม่นกันน่ะไปเปล่ามาแล้วนั่นนี่เหรออเป่ยเว้ยฮะอเป่ยเว้ยเฮียอยู่หลวนแล้วแท้ขอรู้อย่างดิอติติมวยท่าอันตรายเว้ยนี่บ่าว
ကိုယ်ပိုင်ကိုယ်ရင်လောက်မနိုင်မထက်ခေါ်ကြဘူးဒါပေါ့ကွာဒီမှာငွေတွေအထုတ်လိုက်အထည်လိုက်ထမ်းမနိုင်ရင်တော့ခေါ်မှာပေါ့ကွာကဲဒီနေ့ကွင်းစင်းလေးလာမှုအတွက်ချီးရချီးရအောင်မြင်ပါလေခင်ဗျအောင်မြင်ပါစေเนี่ยมองลูกฮะจนลงน่ะไม่ล่ะซุยอ่ะเอ๊ะมาบาเปล่ามาดีดีดีจนก็တော့ดีกว่ามาญาณปัญญาอเมมาซุบหุตุตะอจ่อวะซุงเนี่ยเปี้ยจี้เสียมะรู้เว้ยเนี่ยต้วยจี้ตาเนี่ยนี่ติไหนเนี่ยอเปญเนาะยัวเยกองโจซูโจมั่นน่ะญาติโกอสงแยกปีนี่เนี่ยยัวหลูจี้ผู้จอกดูเว้ยဖြစ်ပါဟာအုတ်ကြီးဟာတိပါရဲ့အဲ့ဟိုရှင်ရှင်ဝေးမိတ်ဆက်နေတယ်အေးလေဗျာမင်းတို့ကအစည်းဝေးတဘွားဝါကိုမင်းတို့ကနားမမလဲတော့ဘူးကိုကွာကဘာပေါ်မှာအစည်းဝေးတစ်ခုလုပ်ပြီးဟဲ့ဆိုလို့ရှိရင်ဘလောက်ကဘာကြော်တဲ့လူပဲဖြစ်နေကြဆိုမှုနော်မိမိကိုယ်ကိုမိမိမိတ်ဆက်ရအေးအဲ့ဒါဒီတဘောပဲအဲ့တော့ရွာတရွာမှာတပတ်ကိုသူ့မဟုတ်တစ်ချိန်ပေါ့ကွာတပတ်ကိုတစ်ချိန်သူ့မဟုတ်နှစ်ချိန်လောက်တော့အစည်းဝေးခေါ်တဲ့ဒါပေမဲ့ကျွန်တော်တို့ရွာသူရွာသားတွေအလတ်ချိန်မှာအနားယူကြပါစေအပန်းဖြေကြပါစေဆိုတဲ့စိတ်ရင်းစေတနာနဲ့အစည်းအဝေးမခေါ်ပြတ်တာလားအေးအစည်းအဝေးဆိုတာလည်းအဲ့လိုတမ်းပါဟဲ့ကောအဲဒီနေ့အစည်းအဝေးခေါ်ရတဲ့အကြောင်းတရားကတော့ယွာမာအရေးကြီးတဲ့ကိစ္စတခုဖြစ်ပေါ်လာလို့အစည်းအဝေးခေါ်ခြင်းဖြစ်ပါလိမ့်ခင်ဗျကိုကြောင့်ထုတ်တော်ဒီနေ့ပြောတာလုံရင်ရအောင်ပါလားပြောတဲ့ရှက်မြန်မြန်ပြောလိုက်တော့ကျွန်တော်ဒီမှာထားရတာညောင်းနေပြီဟာမင်းကလည်းတဖောက်ကွာအဲ့ဒါမြန်ပြောအေးဒီနေ့အစီဝေးခွာတဲ့အခြေခံအကြောင်းတရားကတော့ရွာထဲမှာမတင်ငါပွေတဲ့လူစင်းတွေကိုတွေ့နေတာ။ဒါကြောင့်မလို့မမျော်လင့်တဲ့အန္တရာယ်ကြောက်မှာကိုရွာသူကြီးတယောက်နေစိုးရိမ်နေပါတယ်။ဟုတ်တယ်ဗျ။ကျွန်တော်တော့မျက်စိနဲ့တည်းအမြင်ခဲ့တာ။ဟဲ့။မောင်လုံးကမျက်စိနဲ့ပဲမြင်တာ။ကြောက်ဒိုးတော့ကကြိုသိနေတာ။ဒါကြောင့်မလို့ခေါင်းထဲမှာကာကွယ်ရေးစီစဉ်တွေကိုကြိုစဉ်းစားပြီးသားကြိုတင်ချထားပြီးသားပါ။အုတ်ကြီးရဲ့ကြိုတိနေလဲမြန်မြန်ပြောပါတော့ဗျို့အုတ်ကြီးစကားနားထောင်ရတာလေနှာစည်းနေလဲနှက်ကြီးအတိုင်းပဲမကြနိုင်တော့တွဲလောင်းတွဲလောင်းနဲ့ဘယ်တော့မှမကြနိုင်တော့ဟုတ်တယ်လေကြိုးတော့လေရွာရေးဆင်းရအောင်ပဲဟုတ်ပါတယ်အုတ်ကြီးရဲ့ဟိုလုံရင်းတို့ရှင်နဲ့ပြောလိုက်ပါတော့နော်ဟိုဆန္ဒလဲလေကြောက်ရောင်းဝင်လေရှိသေးလို့စားရအောင်ပဲရှင့်ဟုတ်ကြီးရဲ့ကျွန်တော်လဲချိန်ဝိုင်းရှိလို့တွားရအောင်ပဲဗျာဟိုကျွန်မလဲလေဟိုနေ့ပြန်တို့ကိစ္စလေးနဲ့အလုံးရှင်နေလို့ပါအုတ်ကြီးရဲ့ဟာဒီတို့ကလဲဟာရက်ရွေးရွာရေးကိစ္စပဲစိတ်ရှည်ကြမှာပေါ့အဲ့ဒါဆိုလို့ရှိရင်လုံရင်းတူရှင်းကိုပြောရမယ်ဆိုရင်တနည်းအားဖြင့်တူတူတုတ်တုတ်ပြောရမယ်ဆိုရင်တနည်းအားဖြင့်ဤကုန်းချုပ်ပြောရမယ်ဆိုရင်တော့နော်မနေ့ကနေ့စပြီးတော့နော်ရွာရဲ့ကာကွယ်ရေးစီစဉ်တွေကိုလုပ်မယ်အသေးစိတ်ကိုမနေ့ပြန်ထပ်ပြောမယ်အော်ကြောက်ပေါင်းလို့ဟာဒီကြားထဲမှာမင်းစောင့်ကြည့်တာဟုတ်ဒါပဲကွာအော်ဟုတ်ပါရဲ့ဟုတ်ကြီးဘာမှမသိဘူးမနေ့ပြန်มาပြောမယ်အောင်ကျွန်တော်အပြေးတော့မောကြီးနဲ့ကခေါ်ခိုင်းတယ်ဘာမှမသိဟဲ့ဟဲ့ရွာထဲမှာလေမတင်ငါစရာကောင်းတဲ့လူတွေတွေ့တွေ့နေရဆိုဟုတ်တယ်မောင်လုံးပြောတာတော့လေဂျပန်ကယာကူဇာဆိုလားဟိုဆာကူရာဆိုလားအဲ့လိုမျိုးလူမျိုးရောက်နေရတဲ့တော့မစ်စွာဘာလဲယာကူဇာရောဆာကူဇာနားအောင်မလဲတော့ဟာဟိုသူပြောချင်တာဟာအခုငါတို့ရွာထဲကိုရောက်နေတဲ့လူစိမ်းတွေကဂျပန်ကလူဆိုးလူမိုက်တွေနဲ့တူရလို့ပြောချင်တာဖြစ်မှာ။ဟောမိစွာရဲ့နင်းအစရအဲ့လိုရှင်းရှင်းလင်းပြောလိုက်ပြီးရောအခုကလေမလဲရတဲ့ကြားထဲရှုပ်နေရပဲ။အဲမြောင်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 ။တို့ရွာထဲကိုအဲ့လိုလူစိမ်းတွေရောက်လာပြီဆိုတဲ့ကငါတို့တွေတတိဝရီရတယ်နေုံနေရမယ်။ဟေးတို့ရွာကိုလေဓမြတ်ထိုက်ကိုရောက်လာလားမသိဘူးတော့ဓမြတ်ထိုက်ပေါ့လေ။အချို့လူတွေကရွာမှာဖျားတိုက်တို့ဘာတိုက်တို့အဲ့ဓာတွေတူးကျင်လို့ဘာရရလူလူပျောကလာသွင်းတာဖြစ်နိုင်တယ်နော်အဲ့ဒါစောင့်ကြည့်ရမှာအဲ့ဒါစောင့်ကြည့်ရမှာနော်ဒီကိစ္စကိုကျွန်တော်မြင်နေပြောရရင်နော်ဒီလူတွေကဘလို့လူတွေလဲဆိုတော့ဒုစရိုက်မှုလုပ်ဖို့အဲဒါမှမဟုတ်ဒုစရိုက်မှုလုပ်ပြီးတော့ရွာကိုတိမ်းရှောင်လာတာပဲဖြစ်ရအမီးပြေအတော်တော်ဝဲပါစေခမင်းညာလေးနဲ့စားကြင်လို့ကဲဒီလိုပဲစုစုပြီးတော့စကားပြောနေကြတော့အဲ့နေရာလက်တကန်းကိုရောက်ပြီ။ဟိုအလုံးနဲ့တတိဝရီယာနဲ့နေကြအောင်နော်။ညာဘက်တွေဆိုလဲစိုးစိုးမိတ်နဲ့အလဲကြကင်းလေးပါလေးစောင့်ဖို့လို့။ဟုတ်လားဆိုမင်းဘလို့ကဲ။ဒါဘောကစောင့်ရမှာပေါ့။အဲ့ဒါပဲငါဘာဝါတွေပြန်မရမချင်းရတော့ဒီရွာတဲ့လူတွေကဒီလိုပဲဒုက္ခရောက်နေအောင်ပါ။ငါဘာဝါတွေပြန်ရမှာအဆင်ပြေ။စစ်ချဟိုကျွန်တော်ဘာဝါတွေပြန်ရရင်လေအားလုံးကူညီပေးမယ်။ဟုတ်ပြီလား။
ရှေးထဲမှာဒီပါဝါယူတာတမျိုးဘတော်တစားတိုက်ဆိုင်တာမြဲသူ့ကိုသူပါဝါရတယ်ပါဝါရတယ်ဒီချိန်မှာမင်းပါဝါဘာမှသုံးလို့မရဘူးเนาะငញ្ញင်လေးနေဟုတ်အင်းမြပြောသလိုဟိုဓမြလာတိုက်မယ်ဆိုလို့ရှင်ဒီဟာမှာဘယ်များရင်ဇေယျပေါ့မလဲမသိဘူးเนาะဟုတ်နေမယ်ပေါ့မှာပေါ့ဟာနေရွာသားတွေစီရတကားတဲ့အတိုးတွေကိုမတရားယူပြီးစားတော့ထားတာလीနဲလားအွေးဖို့ကြောင့်နော်ဟိုမအုံးမထုံနဲ့လွှဲပါစေဖဲပါစေဖြစ်သေးပါဦးဟိုအညံ့ကြီးဘာလေးပျောက်သွားအောင်လေရွှေရော်လေးဘာလေးသွားချင်မှနဲ့တူပါတယ်အော်ဆုံးရဆန္ဒညောင်းလေးသူလေးဘာလေးလာစားပါအောင်ဟိုအမောရောလေဒီလိုပဲတရက်တရက်ဒီမှာစုစုပြီးတော့အတင်းပြောနေကြရပဲလားယင်ဝါသနာနဲ့တူရယ်နော်မပေါင်းနော်အာမဟုတ်ပါဘူးဟာရွာမလေးတမလာတိုက်မယ်ဆိုလို့ရှင်ဟိုဒီရွာမှာဘသူတွေကတိတ်တိတ်ချမ်းသာရဲဆိုတာတရင်တိချရပြီးမှလာထိုက်တာဘသူကဘလို့လေးကျဲတယ်ဟဲ့လေအချမ်းသာရဲဆိုတာကိုသိပါတယ်လို့ပြောနေတာဒါတော့မပေါက်စရဲဟိုဖုံးကန်နေတဲ့ဆိုင်တာပေါ့သိရဲ့မလားဟိုတချို့တချို့ရဲ့ကြောက်လဲလေရွာမှာငွေတို့ချီစားပြီးတော့လူတွင်ချက်လုပ်နေတဲ့သူတွေကလည်းရှိသေးတာ။နာမည်တော့လေထင်ပြောချင်တော့ပါဘူးတိလား။တော်ပါပြီ။အတော့လည်းမစားတော့ပါဘူး။ဟိုအားလုံးပဲဟိုသတိဝိရိယနဲ့နေကြအောင်နော်။ဘွားလိုက်အောင်မယ်။ဟာလေစီစမ်းစီစမ်းအတောင်ငောက်တက်မဆောင်ပြောတော့လား။ဟုတ်ပါ။ပုံစံကစောင့်ကြွားကြတယ်ချိုးမပြေ။ဟုတ်ပါဟဲ့။ချစ်စရာလေးပါဗျာ။ဟဲ့ဘာသစီရလေးလဲသိလိုက်ပါလားခဏကောင်ရဲ့ဟောတမျိုးကထားအေးညီတို့ကလဲသူဘာသာသူကြီးကျယ်ခွင့်ရှိလို့ကျဲတာကျဲပဲစီကျဲပဲစီဒါနဲ့စကားမဆက်ပါမယ်သူ့ဖေကြီးကခံကြော်ရဲ့ငါကြိုက်တယ်သူကလည်းမျိုးရဲ့ဆောင်းကြိုက်တယ်ဆောင်းကြိုက်တယ်马龙哎，马龙，哎哎，我他妈乌江也没那多钱路嘞。好，哎哎哎，哇，阿来给啥子事都变来用嘛。好，哎哎哎，接着我。乌里啊，把给啥事都变。那个，对哪里的故事都吧？我比如对阿龙嘛嘞。လေလေဝဲနှစ်နှစ်ဆက်ဆက်ဆိုလို့မင်းတယောက်ပဲဦးကပြေးမိမိတာဟုတ်ကွာအဲ့လိုပဲစောမှာပေါ့ဗျာဟေးဒါကြောင့်မင်းကိုလာချတာပြောပါဟိုရောမြောက်ဘက်ပိုင်းကတောင်းခွက်မြေခွက်တို့ခွက်အဲ့ဒါဘသူပိုင်တာလဲသိချင်ဩအဲ့ဒါဦးလေးအေးကိုပိုင်တာအဲ့မြေခွက်သူမရောဘူးလားဗါလိုက်ဦးလေးကလိုချင်လို့လားအေးကွာငါလဲငါအနေထားနဲ့တင့်တော်လျှောက်ပတ်တဲ့မြေခွက်တို့ခွက်လောက်မတူးမအောင်ရှာခိုင်းတတ်တာဒါကသူကလည်းလောက်တန်ကြီးကြီးတဲ့မြေခွက်တွေရှောင်မတွေ့ဘူးထင်ပါရဲ့ကွာဒါနဲ့ငါလည်းရွာထဲသွားရင်းလာရင်းနဲ့အဲ့မြေခွက်ကိုသွားတွေ့ရဟာတွေ့တွေ့ချင်းမှာဒါတော့ငါလည်းတင့်တော်တဲ့မြေခွက်ပဲလို့ငါသိလိုက်ရအဲ့ဒီမြေခွက်ကြီးကဦးလေးလိုချင်တယ်လို့အရင်ကြီးနဲ့မကျေလာအောင်တော့အေးအဲ့ဒါကြောင့်အဲ့မြေခွက်ကငါနဲ့ပထမ်းဆက်မြင်ပါလာလားမသိပါဘူးကွာဒီမြေခွက်ကိုတွေ့လိုက်ကြတဲ့ကငါ့စိတ်ထဲမှာလိုချင်စိတ်တဖောဖောပေါ်လာတာဩဒါအများဦးလေးရဲ့ဦးလေးအေးကိုဆိုတာကျွန်တော်ရဲ့ဘာလို့ဆိုလဲမမားပါဘူးဦးလေးလိုချင်တယ်ဆိုရင်အဲ့ဒီမြေခွက်ကိုကျွန်တော်မရရအောင်တောင်းဝယ်ကြည့်ပေးမယ်လေဟာမောင်လို့ဟေးမင်းကအားကိုးပါတယ်ကွာဟိုမြေခွက်ကတန်ကြီးကိုလည်းငါပုံစံတိုင်းရှင်းပေးမယ်ကွာပြီးတော့ငါတို့ဘက်ကဟိုပတ်စံကိုလည်းချက်ချင်းဒုံးရှင်းပေးမယ်လို့နော်ဩဦးလေးရဲ့ဦးလေးတို့ကလူနေမှုအစင်တန်းမြင်မာတယ်ဆိုတာကျွန်တော်လည်းသိပါတယ်ဒီကွာမင်းရဲ့ပြောပေါက်စုပေါက်ကိုတော့အင်ကေတော်တော်သဘောကျသွားတယ်ဒီနေ့ကစပြီးတော့အန်ကဲအင်ဟူတကားမရှိဒါမရှိဝင်မာထွက်ပါကွာဟာဟာစကြစကြဦးလေးရဲ့ကျွန်တော်အဲ့ဒီမြေခွက်ကိုလေမရရဝယ်ပေးမယ်ရရရမယ်လို့လည်းကျွန်တော်အာမခံတယ်ဗျာနော်တကယ်ယူမောင်လို့တကယ်ယူဟုတ်ကဲ့ဟုတ်ကဲ့ Okay တကယ်ယူမောင်လို့ဟုတ်ကဲ့ဟုတ်ကဲ့ကြည့်တော့မနော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့တကယ်ယူနော်ဟုတ်ကဲ့ပါခင်ဗျာအေးဟိုတကားမရှိဒါမရှိဝင်ရလားမယ်啊,剛來的啊。
阿公，你爸别来，别有这光彩了，来了。阿罗，没丢嘞，我没面那也求你喽。你爱来接，你那不别是得改了没？你妈呀，不也是改改，卡进改改，阿改看。你那我改那讲话吧，到家么到你阿改嘛没？你方，阿老求你哦，你爸嘞？这边你讲对了了啦，你把信来俺来瞄。嗯，阿里得帮你那边对嘞。帮嘛什么？好吧，什么啥个不能看你的，都把话表嘛表什么？俺苦嘞，但那教育一辈，我教育一年，人话必须多一个。阿里不容易嘞，我一样都帮我教育了，都要有文化出发嘞。好来。嗯。他说：“没好好给啥用了，都没到没喏，都该要啊啦喏，没。”哎呀，没把骗你啊嘞！哎是吧？那大嘞，哎你因我多人内家嘞，啊亲你高米说呢，都得米也喷了的样，俺养活个没。哼，都让你妈那样嘛，哎你累的瘦了，洗过洗也没挂，嗯。哎呀，那真，俺都抢到老蒋了，俺都抢到老蒋了。碰那苦了嘞，几苦喏？苦了么多了，没米多了嘛？哎，碰那俺苦干那把路没破哎，俺们那一打那里边不白洗着嘞，哪来那样？哎呀，没把骗了嘞，那毛喽？哎，是吧？哎，是说那就叫他。今天是为考的奖励啊，哥。我也是天嘛，就对你的爱没，喏，有阿妈留着你，我对对你啊。哎呦，是天嘛，天天带嘛偏下昂路，有阿妈挂个尾婆的婆爷没，哎，你对过来，羊毛我搞了，太等到了，太假没。有阿都有阿达带个来，过年也带回回家没。啊，哦，他说了行李，哦，三拿三拿如意，我也有阿龙中一转后，另外那等啥天没呢？那等，为老外呀。哦，不要嘞，哦，那不要嘞，哦，那嘞，路阿路行，路阿路姑娘帮没呢？哎，拜的。啊咯，现在他爸比较是小小面说嘞，我听路里阿亲的，那这么别该看别没，我出家出家都没有得听别没。这妈咯，说阿路几个咯，说咯，阿路看伢嘞不生的阿龙哦，这妈天天嘞吵吵的闹的，耽误你们事。哦，这哪里？你说这阿路我来搞鬼没？伢家嘞，阿来家跟上鬼没？这哪里？马龙嘞就住阿呗，路我还搞鬼没？哎，跟侬们上哪屋呀？伢家诶，这哪伊们他妈不让恁杀对你啊啦，说咯，伢伊呀嘛。好的，这哪都不好压缩你，地带阿路搞完了嘞，边子阿伊呀，哎呦呼，老个早歪哩淘米多哩，阿搞搞来咪说，阿龙在身边来捏边。哦，这么来哩？阿龙个哟，阿多来这边没？这边真闹嘛，杀婆，欧子耶，阿多啊咯，困难在多呗，困难在多，阿多在里面讲咯，老三妈耶，你阿来哩？阿龙个哟，找嘛喏，我们哩阿多哩把边上面扔哩哩，哈啦，滚盘来不哩？你阿哩？啊，你找啦，我你找啦哩。真闹啊咯，上当年一等的路数咯，第六日闹干的来比咯，上难逃。去哪里呀？就弄阿们酒店里多少嘛？哦，都是爱慕熟啦，路苗苗爬上面，前面去哪呢？哦，像一样的嘛，一季节给啥的，棉的是干表的，没有路哪么来的给啥的？我，我嘞，爬路爬完了，就弄不了爬路了，爬过，没有再爬一趟，谁说爬不哩？该。哦，到家了，看哪里？哦，路上那嘛，这马路路尾里搞的，给啥哩啥来着呀？哎，那个，那，哎，完了就，偏偏哩多，路尾偏偏哩多一点。哎，那我好，我就问问嘛喏，哎。老太太，老太太，老哥，好的，喏，我在里头偷人家，我一年卖你，也有呗，给喇叭比呀，给，哎，好比，哦，给，把杜哥把老太太来表。哈，一路溜完了，对哦，不老熟，一点没来，人家在那接我，好。啊，好的，都不要好的，好的，天哪，你们媳妇嘛，天哪，你们媳妇，哎，好的。不着急，搞到我了，不是帮我们拉兵，好的，不是，因为把油啊，好的，好的。阿妈，阿妈，阿妈，你阿弟，阿追苗来，哎，怕追嘞，你阿来，阿妈，阿妈，阿追看见你了不？好了，哎。
ဒီမှာညို့လာတာအကျွေးပေးရမယ်ဆိုရင်လေဟိုပုံဝင်နေသည်ထိလိုက်တောင်းနေအောင်မလိုက်တောင်းနေအောင်မဘယ်နဲ့အေးလှူလာပဲအေးဒီတိုင်းလက်ငင်းလှူပေါ့မရှိရှိတော့ထက်ဟောလက်ငင်းဆိုရင်ဘယ်မှာရှိမရောအဲ့လေမစားပါပါလေးဆိုပါပါအဲ့ဒါခက်တာဟောဟောတော့တော့ရှင်းလားဆိုရင်ငါတို့သွားခြင်းတဲ့ရွာကိုရောက်ပြီ။ဟေးလက်နဲ့တီအတူတီရောအရှိတီရောဘယ်ပြဲမလား။ကုံရယ်ကြီးပဲ။ကြိုက်တယ်။အဲ့ဒါမျိုးကိုကြိုက်တာ။ဟောတခုတော့ရှိရဲ့နော်။ရွာရောက်လို့ရှိရင်မင်းတို့ကောင်တွေအားလုံးပြပြဖြစ်ပါစေ။ဘယ်တော့မှမပြီးရရှိခဲ့လို့။ငါလူတွေကိုငါယုံပြီးသားပါ။ဒါပေမဲ့အမှားရင်းတော့မဖြစ်စေနဲ့ပေါက်တယ်နော်စိတ်ချစမ်းပါဟုတ်ပြီအဲ့ဆိုရင်ငါတို့အချင်းချင်းတော့သွားကြမယ်ပြန်ပါအမလေးဓမြရင်သာပြောတယ်မင်းသားအရှုံးပေးလောက်တဲ့ရုပ်ရည်အသားနဲ့ချက်ကြီးရတော့นี่สวยเองตัวตะญาลาไต่รู้สิเองดิจม้าบ้ามาไม่ใช่บ่าวหลูเว้ยสิบาเลยสุบิ๊ดจกาแล้วไล่ตอดิเอาเว้ยฮัลโหลฮัลโหลสิบิ๊ดเนาะสิบิ๊ดเอ้ดีโลอหลูดานะสุดากะเนาะมีบ่าปิดูญาณีด้วยกะงายาไนๆงาท้องไนๆถูกเด้อเนาะงาท้องไนๆลาหยอกหลู่ร้านจาบาลูกနိဗ္ဗာန်ဆိုအဖွဲ့ကအကျိုးမျိုးပြီးတော့နှိုးစော်အပ်ပါတယ်ငကြီးနဲ့ပေါက်စားကိုငကြီးနဲ့ပေါက်စားပြီးလို့လင်မယားတော်တော်ကန်ထူးတာပဲကန်ထူးလို့ဒီအလူကံမန္တနာကိုရောက်တာဒီဘဝတွေမကဘူးနော်ပြီးတော့နောင်ဘဝစတိုင်းစတိုင်းနော်လင်မယားကအိုအောင်မင်းအောင်ပေါင်းမင်းအပြည့်ချက်ဖြစ်ရင်လည်းအချင်းတဲ့ငှက်ဖြစ်ရင်လည်းအချင်းနဲ့ဖြစ်ကြမှာနော်အေးဒါကြောင့်မလို့ဒါကြောင့်မလို့ရောက်တယ်ဆိုရင်လေလူမတမ်းမဒါနဆိုရက်တာဟုတ်ကဲ့ဟုတ်ကဲ့လေကြာလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လူလေးတူဟဲ့တလားတလားတလားဒီကထပ်သွားပါပြီဆက်လာအုတ်ကြီးကျွန်တော်ဒီညချိန်ဝိုင်းရှိတယ်အဲ့ဒါနိုင်အောင်ဆုတောင်းပေးအဲ့ဆိုအလူငွေတောင်းထည့်မယ်ဗျာဟဲ့ငကြီးဒါအလူကမန်းတက်နော်ဟုတ်ယုံကနာမဟုတ်အပေးဦးလုံးလို့မရဘူးနော်အဲ့ကိစ္စကိုလည်းငါလူကြီးတယောက်တည်းပြောလို့ကောင်းမှာမလားပို့ကြောက်တို့ဗျာတော်လည်းဘာခက်တယ်မလို့ပြောပေးလိုက်လေတတောင်းတောင်ရမှာလေတတောင်းអော်ပြီးလဲអော်ပြီးလဲတတောင်းអော်ရင်တတောင်းရလားဟုတ်တယ်ចុកកအဲ့ဒါဟုတ်ရှင်းတော့စကားပေါ်နေအလကားထားခဲ့တာပေါ့အများပြောတော့တလားမရပြောတော့တညတတောင်းអော်ရင်တတောင်းရမှာတတောင်းရဆိုអော်ပြီးရမှာអော်ပြီးတတောင်းអဲတတောင်းငတ်ជីကအလူတော်ငွေတတောင်းချာတတောင်းကြီးကမာတော့ဟုတ်ကြည်ចុកလဲလေဟို9000လှူမယ်တော့9000လှူចុកကိုလေဒီညနေနှလုံးဒီပေါ့ဆူတောင်းပေးပါစော။អော်ပေးပါ។ប៉ោសាနှလုံးឌីប៉ោឈូ។អော်ပေးមេអော်ပေးមេ។ប៉ោសា។ឈឺ។យើងនោះអានេះញ៉ាឡាទៅលុយវិញเนาะ។ងាអលុងွေញ៉ាណានេះមកលុតរតទីខាននេះកដោតាកតរត្វាត់ឡាវិញเนาะ។គូចောက်ទៅ។ញ៉ា។ရှင်ប្លូភិនណា។លីលីវិញបាកុំណាមកຫມាត់តា។ឡា។ទូលុមេហានရှင်អော်ပေးလိုက်។ဒီនេះទេមកលុណောင်းនេះណောင်းនេះអញ្ញែតប៉ោបាសេលុឈូតောင်းပေးလိုက်។អ៉ា។ហៅយ៉ាមី។ហៅយ៉ាមី។អីបាយបាយ។គូអាចចောက်អី។កែအလူရှင်ပေါက်စားကအလူတော်ငွေ9000ချတ်တယ်ဟုတ်ကြည့်တော်ပြီဟုတ်ပါပြီဒီလီဒီမင်းကထိတ်စည်းနေမကပဲနောက်လုံးမှာတဲ့တဲ့ကြီးဝင်နေပါစေဗျာဩဩသူကလေသူကလူတာတောင်မှလူကြည့်လူတာနော်ဤကဲ့သို့လူခဲ့တဲ့အကျိုးအားကြောင့်မိမိပြပြစီကြီးကနေညာတိုင်းညာတိုင်းချိတ်ပတ်ပြီးချိတ်ပြီးတော့လင်မယားဘွားတို့ရောက်ပါစေလွေရွယ်ဘွားလုံးလိုက်ဒီခဲတွေကတော့ဟာလာဟဲ့ဘာလဲညာဘာဘာလဲဒါကြီးနဲ့မအော်နဲ့လေဘာလို့အော်လို့ဒါကြီးနဲ့အော်လို့မရဘူးလေဒီလိုဘယ်လိုဘယ်လိုအော်မလဲအတန်ပိတ်လိုက်အတန်ပိတ်လိုက်အတန်ပိတ်ပိတ်ပိတ်ဒါတွေကြိုးတွေဖြောက်လိုက်ငါအော်ကျေသလိုအော်တော့အော်ဖြောက်ဖြောက်ရအော်အော်အော်တော့မေးအော်တော့အော်လေအော်လေအော်လို့မရတော့လေဒါကြီးရလာမပြားလားအော်လေအော်ကြည့်ကြအော်ကြည့်ဟာလာမရတော့ဘူးလေဟာလာပြီးအော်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 နည်းနည်းကြည့်ကြလေအော်လေကြည့်ကြလေလေးလေးကောင်းနေတော်တော့ပဲအော်
ไม่มาอืมโหนี่ไอ้ฉินนี่ล่ะอืมมาเพิ่นล่ะนะมาเปล่าเสียอะไรสิล่ะคลีนอยู่มั้ยไกซ่าล้วยไต่ตาเปียวนี่มามณีญาง่าไอ้แม่ตะคู่มัดเด้พายมัดล่ะนี่นูยัวได้มาลิเยรนาติตาอีตะลงชื่อเยเด้အဲ့တော့ဘာဆက်ဖြစ်လဲအဲ့ရင်နာတတကြီးကိုနင်းနဲ့ငါနဲ့ရှာလို့တွေ့ပါတော့ငေါင်းနှစ်ယောက်လို့အရန်ချမ်းသာသွားတယ်တဲ့ဟင်းရှင်စေကူးတွေရင်းမလျှောက်ပြောနေစမ်းပါနဲ့ဘာယဒနာတတလဲယဒနာတတမပြောနဲ့ထင်းရှုပ်ပုံတော့မရှိဘူးကျုံမနဲ့ကြာဈေးစောရတော့ရအောင်ပါတော်ပြီအိတ်တော်မယ်ရှင်နာအိတ်တော်မင်းเนี่ยလေးတယ်ရေဆိုဝိုင်အငယ်မဟွန်းနေဒီအသက်ရွယ်ပဲရောက်နေပြီเนาะအမနေဆိုင်နဲ့ဟမ်မအပါဘူးမအလို့ပဲနင်းနဲ့ကူစကားပြောနေရပါမမိုက်ဟင်းနေရတော့လေအခုပြောရအောင်မဥကြောင်ရောက်နေဟဲ့ဟာတို့ ड़ी မျိုးမှာဘလို့ပဲနေခဲ့နေခဲ့အခုဒီရွာမှာတထဲလိုပဲနေရမယ်အဲ့ဒါမှတ်ထားဟမ်တထဲလိုပဲနေရမယ်ဆိုတာဘယ်လိုမျိုးပြောရလဲဟိုအိမ်ပေါ်မှာဝက်စားတစ်တွေဝင့်ပြီးရောခြေခြေပြီးထိုင်နေရမှာကိုပြောရလားနင်ကလေပြောရင်းနဲ့ဖောက်လာပြန်ပြီဟဲ့နင်ရောလေတထဲလိုတကူးတကနေခိုင်းနေရမဟုတ်ဘူးဟိုခက်တိတိကြတယ်ပဲနေရမယ်ဒီခေတ်လူတွေကစကားပြောလို့ရှိရင်အပေါ်စီကနေပြောမှအထင်ကြီးကြာဆိုတော့ဟုတ်မဟုတ်ဝေနေမော်ဒရာမင်းနေတာလွတ်နော်မဟုတ်တာငါအားရှိရတာနဲ့ဘာလို့မော်ဒရာမင်းကိုလွတ်အောင်မာတော့မလွတ်ပါဘူးအရင်မှငါစိတ်မစိုးချင်ဘူးနော်ညင်ကိုညင်ကိုလေစကေကြီးစကေကြေးတွေပြောစကလုံးအကြီးတွေရွေးပြောလို့ပြောနေရဟဲ့ယူမရဲ့အေးပါမမရဲ့ငါလည်းအဲ့လောက်မထုံသေးပါဘူးခဲ့ဟိုအပေါ်စီကပြောဆိုရင်လည်းငါပြောပါမယ်နောက်တစ်ခါလေလူတွေနဲ့စကားပြောလို့ရှိရင်ဟိုအိမ်ဘော်တက်ကနေပြောတာတို့အမြင့်တနေရကနေပြောတာတို့အဲ့လိုမျိုးနဲ့ပြောပါမယ်နော်နင်တခိုင်းပြခုံချလိုက်ပါလားဟမ်တေဝါမှာပေါ့လို့ဒါမျိုးကြတော့သိရဲ့ညို့လေမထုံပါနဲ့ပြောဟာအခုလေးနေထုံနေတော့မဲတက်ကုန်ပြီမမထုံနေလို့လားတွက်လိုက်တာမအေးအေးပါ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 နေမဲတွက်တယ်သိလားငယ်မအားလုံးဟာလေဟိုဒါလေးလမ်းမွားလို့ရှင်လေဟိုမမရဲ့ဖနက်လေးတွေကိုတစ်ချက်ဟိုထုတ်လမ်းပေးအောင်တော့ဒီလားဟိုဖနက်လေးတွေကတိမ့်ထားကြတော့လေဟိုမှို့တက်ချင်းတို့လေးဖြစ်နေလို့ဟိုပြီးရောဟိုဒီရွာလူတွေကလေအဲ့လိုဖနက်မျိုးတွေမြင်ဘူးတာမဟုတ်ဘူးဟိုပြီးဟိုသောက်ဖနက်ပန်းအောင်လေးပါတခါထုတ်လမ်းပေးတော့ဟိုဒီရလူတွေလေအဲ့လိုဖနက်မျိုးတွေတွေ့ပြီးတိတ်တမြတ်မြတ်ကြနေအောင်လို့နော်အေးပါမမကြွားစိတ်ရဲ့ဖနက်တွေတော့များပါရဲ့အမေအစုတ်တေးကြီးပဲဟိုကြိုးပြက်ခါလေးလေးပဲယူမလားအခွန်ကွာလေးပဲယူမလားအစုံမဲနော်ဟေ့နိဘလို့တွေဖြစ်နေရလဲဥသာပြောသူများကြီးကြားသွားအောင်တကယ်ပဲလိုက်ကန်းစိုးနားမလဲအလိုက်ကန်းစိုးနားမလဲတကြလန်းနာဝတ်တေကိုဟွန်းဘာမရှိဘူးဝိလောက်ချင်ငါ့အကြောင်းပြောမနေနဲ့နင်ငါ့ဆိုငယ်ဟောက်ငေါ့ကြောင်ပြောလိုက်တာမှာသူ့လုပ်တယ်ကြောင်ငါပဲလုပ်ပေးရခဏတည်းရလဲလေစုပ်တယ်ဒီပဲဟာလေဟမ်ဟိုမကြည့်လိုက်စားဗာလေးလဲဆိုတာအေးလုံးကြီးလန်းနာလေအေးအဲ့ဒါပြောတာဗာလေမင်းဝင်မလို့လားဗာပေါ့ဟာယုံမင်းဘာလို့ရှောက်ပြောနေရလဲဟာလေအဲ့လိုဒီမတုံးစားပါနဲ့ဟိုမလုံးကြီးအောက်မှာဟ
ชิเรฮาเลชิเรฮาเลฮะปะนะเอ้ยว่ะปะนะเฮ้ยดิเมนตัวอยู่ยิงไอ้งาหลูเนี่ยงารู้ตะโคโลเทมาป้อไอ้งาแล้วตะโคผิดตามป้อฮะบ่ลงมั้ยไอ้ปะนะกูฮะอาจารย์ยาลาฮะป้อไอ้ตาดิโลดิช่างไอ้ตาป้อฮะเฮ้ยชักๆมึงเป็นลีซีพะนาสุราเขาจะเล่นๆในกันพุ่งนิ่งแดดเลยไอ้นี่เหรอที่ตรงนี้เนี่ยแลนอยู่ไหนมั้ยกูติเนี่ยเนี่ยบาบาจี้ท้องเนาะจี้ท้องมาแลนอยู่ไหนมั้ยมาลูกเอ๊ะทําไมป่าล่ะนี่ทําไมป่าล่ะเอ๊ะอจิ่มมาเนี่ยนี่อะไรพนักงานพนักงานอ่องมาอ่องมาเอ๊ะเอาไปลูกๆๆๆไปมาเลยไม่มีสิซ่าเฮ้ยจิ่มลองซ่าเหรอเอ๊ะจิ่มเหรอนี่ป่าวชูๆๆไปทางไหนเฮ้ยตะโกทําไมโกนี่ล่ะดูดานี่ดูนี่เปียวเจ้ามึงก็น้อมดีซะแน่กว่าอันนี้ก็อดีตแล้วครับโตกันมาเองขาเราเปียวตะโคเปียวไอ้บ่าตะโคทําไมโคเนี่ยตะโคเปียวตะโคตะโคมาตะโคมาดูล่ะโจ้จ้าบ่าวจ้าบ่าวจ้าบ่าวตะโคเปียวตะโคดูว่าทําไมตะโคตะโคมาละมาเดี๋ยวตะโคละเฮ้ยมาลงไปเลยมาลงอย่างกันนี่กันนี่อ๋องาตะโคมาพูดหลบย่อแน่เลยโซชอตะโคเออเออไปโซโคเออมานี่ล่ะจ้าเราโอ้โหเก่งก่อนฮะนั่นนี่จะมาบอกกูกูจะขับยามเมยขับยามเมยไม่รู้พาไปที่ไหนเปียวซะโอ้ทําไมโคล่ะทําไมโคล่ะนี่ก็ทําไมโคล่ะมาลงอ่ะทําไมโคดิมองลงฮะนี่ก็หลุดละเปียมีเนาะအရင်တစ်ခေါက်တုန်းကလေအဖွားကြီးအိမ်နာတက်တော့သွားချောင်းလို့ပြဿနာတက်ပြီးပြီအခုတခါထမိတ်ခိုးတယ်ဟာမင်းစိတ်ရောဂါကတော်တော်ဆိုးနေပါလားကွာဟုတ်လားထိုင်ပြထိုင်ပြတော်တော်နင်းမလို့တော့လေဟင်အဖွားကြီးအိမ်နာတက်တော့နော်ခိုးချောင်းသေးတယ်ဟုတ်လားဟာစိတ်ပြတ်ဖို့ကောင်းလိုက်တယ်ကွာကိုကြတို့ဟင်ခင်ဗျားပြောလို့ဒီကောင်စိတ်ရောဂါရိုးရိုးမဟုတ်ဘူးဒီကောင်မှပျောဂါပူးနေတယ်ပျောဂါပူးနေတယ်ဒီကောင်ဆေးကုမရမယ်မရဘူးမရဘူးဒီကောင်ပျောဂါဟုတ်တယ်ဒီကောင်ဖြစ်နိုင်တယ်ဒီကောင်တုတ်ပြောတာဖြစ်နိုင်တယ်ဒီကောင်ဒီကောင်တော့ငါတို့ငါကျွန်တော်ဘယ်လိုပြောမလဲဗျာဟိုကျွန်တော်ထမင်းတကောမဘူးဗျဟမ်ဟဲ့အဲ့ဒါဆိုညဘာခိုးတာတော့ဖက်နဲ့ခိုးတာအဲ့ဒါပို့ဆိုတာဒီကောင်အော်ကြည်စမ်းကြည်စမ်းနေရလေငါရဲ့သိန်းကြော်တာဖက်နဲ့ခိုးနေတာဟုတ်လက်ဆက်တော့လေနေရအောက်တန်းစားဖက်နဲ့တကောဟမ်မောင်လို့မင်းကွာအလုပ်မရှိနဲ့ပြောရပေါ့ငါအလုပ်ပေးမှာပေါ့ကွာငါကလုပ်ငန်းအကြီးလုပ်တာငါအလုပ်ချိန်တွေအများကြီးရှိတယ်မင်းလုပ်ချိန်ပေးမှာပေါ့ကွာဟာပို့တော့ကွာကြုံမကောင်းကြာမကောင်းဖြစ်ကုန်ပြီငါဒီကောင်မရပါဘူးကွာဟုတ်ကဲ့နေတော့မင်းခုနော်ရရပြီပြောကဲပါခဏရှင်ခဏကျော်ပြောကဲပါဦးကြီးရေဟိုကျွန်တော်ဘက်ကလေဒီမောင်လုံးကိုကျွန်တော်ဘက်ကခြေပေးတယ်ခြေပေးတယ်တူလှုပ်ပေးလိုက်ပါနော်ไอ้ชอนบาร์คนละแบบนี้อ๋อมินูก็เจ๊ไปมินูก็เจ๊ไปเลยဆိုလို့ရှင်แกจันทร์หลูดิเปลี่ยนจ้ะတော့กัวอารมณ์เปลี่ยนจ้ะเนาะจันทร์อารมณ์เปลี่ยนจ้ะတော့เปลี่ยนจ้ะတော့ดูเลยใส่ชั่วพี่เปลี่ยนจ้ะไล่တော့กายๆชื่อจันทร์เนี่ยมันတော့เปลี่ยนจ้ะတော့ป่ะเนาะทีนี้ต้องมาไปอ่ะไม่รู้ป่ะไม่ได้มั้ยมองลงขะมยาวิโอดีตะคาတော့คนละไล่มาเนาะဟုတ်รอบตะคาဆိုนี่พุทธศรีมามีเสกกูอ่ะมั้ยจ้าล่ะဟုတ်တော့ติมาไม่ติเว้ยငါလည်းငါ့ကိုယ်နဲ့ရောက်လာပြီဆိုပြီးတော့အပိုက်တွက်ထားတာကိုရသွားဟဲ့လားဆိုရင်ဒီကိစ္စဖြစ်သွားမင်းတို့လှုပ်ပိနေဖြစ်သွားတာတော့မင်းကတော့ငါ့ကိုထားခဲ့ပြီးတော့ကိုလုံးလုံးပြီးပြေးသွားတာကွာဟောမောင်လုံးကငါမင်းကိုတတိပေးသားပဲမင်းမဲ့ရပါတယ်ကွာဘာဖြစ်တယ်ညာဖြစ်တယ်နဲ့လေလှုပ်နေပြီးတော့တိတ်တိတ်ဆိုင်ဆိုင်ကွာအဲ့ဒီဘဝင်ယူငချေမလဲဆေးလာတယ်လို့အဲ့ဒီမှာသာလေ
တန်နာလေးဒါဆင်လာမှဆိုโอเคပြီกว่าအေးလေအားကြောင့်လည်းငါဥအောင်ထွက်ပြေးတာပေါ့တငယ်ချင်းကောင်းပြီလားလေလိုပဲလေငါတော့လုံးဝလက်မလျှော်ဘူးလားဆိုငါတို့ရွယ်ချက်တဲ့စာရင်အဲ့ဒီကိစ္စသေးမွားလေးပါကွာအခုဆိုအဲ့ဒီဖနက်ကိုသူတို့ညီမနှစ်ယောက်ကနေထုတ်လှမ်းနေဆိုတော့ငေါက်သိသွားတယ်အဲ့တော့နောက်ရက်ငါတို့ထက်သွားမယ်မင်းရဲ့အစွမ်းလေအဲ့ဒီဖနက်ကိုစင်ရိုက်မို့လားဟာမင်းလာပြန်ပြီကွာအဲ့ဒီအစွမ်းမောင်လုံးမှာမပိုင်လေပျက်စိတ်တော့အသက်ကွာပြောပြန်ပြီဟမ်ဒီကားဆိုရွာလူကြီးကမင်းကိုပြောကောင်းဘူးနဲ့ဆိုပြီးစေးကူတော့မှာနော်စေးကူတော့မှာဟုတ်ပြီယာဒီတကားတော့ပြီးစရာပါအေးပါကွာအေးပါအေးပါဒီကားငါတို့အချင်းချင်းကြည့်ပြီးလှုပ်ရှားကြတာပေါ့နော်ပေါင်းလုံးချင်ไปเลยดิมันคงเปล่าปอบวินยิงฉินี่ปล่อยเลยฉินี่ก็สู้อ่ะเฮ้ยเลยเอจ่ะกูฉินี่ตึกငါလည်းဒီရွာလေးကိုသဘောကျရဲ့ကွာ။ငါတို့ဒီမှာလှုပ်ရှားမယ်ဆိုလို့ရှိရင်စင်ပြေနိုင်တော့တယ်။ဆက်တဖေးတော့တော့ပါလေ။ပြောင်း။တဖေးတော့ပဲချကွာ။ယူလားရှယ်။ရှယ်ပဲချ။ဟာ။ရှယ်တော့ကွာ။ဆက်နေတယ်ပဲ။ပြင်မလာချတော့မင်းမေးစရာရှိလို့။ဟော။ကျားနေမရသေးဘူးလားလာပြီလာပြောဒီရောမှာအင်ဂျီဘယ်လောက်ရှိလဲမင်းသိလားကျွန်တော်လည်းတရားတရားမသိဘူးရှောက်ရောက်တော့လူကောင်းလည်းမသိတော့မောင်လုံးတယောက်ကမြင်မြင်ပါလားမောင်လုံးလားရှိပါတယ် तू ကတော့အုတ်ကြီးသိတဲ့အတိုင်းပဲဘာအလုပ်တွေရှုပ်နေလို့ရှုပ်နေမှမသိဘူးညမဖို့မင်းဒီနေ့မြင်တဲ့တုံ့သက်ချက်ကလေးတွေလုံးဆက်မအောင်ကွာကျွန်တော်မြင်တယ်ဒီကောင်နေကျွန်တော်တို့ထိုင်နေတဲ့လက်ဖေးဆိုင်လေးကိုဝင်လာတာကျွန်တော်တို့စုံတော့ကြော်ကြီးတယောက်လုံးရှေ့အောင်ပါဂျွာတွေကိုပို့ပို့ထင်းနေတဲ့အတင်းရဲပြီးဝင်လာဟိုနောက်ပြီးတော့ရှိသေးတယ်โอ้ฉันโหเช่นสายปายชินโกจีโหยัวมาเอ็นจีบะลောက်ชื่อเลยสุเนี่ยเชิญจอกไปเมินนี่ล่ะโหฉันน้อถึงบอกไอ้ดีกองนี่ล้มอ่ะไม่ยูตาอูยัวโหตะเหมียไต่พวกจั่นสีเนี่ยบะผิดอ่ะโกจีงาตินี่เด้ไอ้หลุผิดล่ะมึงสุก็เลยหาจูติทาพี่ดากว่าโกจีโกจีอ่ะนี่อเมียจูตินี่รอวะเนาะเอ้จูติบีมาต้านายแหละอเมียโหเฟคขอตะโลเว้ยไปก่อนไม่ไปซะไปตาThank you.
my god, ตาควิ้นเนี่ยเอ้ยเสียจ๋าอีเอ้ยลาบิลาบิมาแล้วเนี่ยงาวี้ชัวช่องจีฮะล่ะถอดแกจ้ะกูจะเจอถอดแกนะฮะจกลูกอ้าโอ๊ยถอดแกลูกจ๋อเหรอเอาจังฮะชูฮาเล่นดิซวนน่ะแหละเปียไม่อยากดูหรอกกว่างั้นแต่ไหนมาเนี่ยปะสันไม่ชี้หรอกเนาะเนเน่ป้าๆจั่นอ๋อเนี่ยบาไปเยอะเนี่ยแหละเนี่ยปะสันไอ้แท้มา2,000ไม่เยอะเนี่ย2,000หนองมาไม่ชี้โหมะเน็ดตรงอ่ะนี่มุกซ้าเจนตรงอ่ะเรามานี่งัดสีตาตองดีเลยนี่อ่ะเนี่ยป้าๆเพิ่งไม่ជីดิบะเนี่ยเม็ดตัดไล่ตาโหตะเหมี่ยฤดูตื้อเหรอสัวเพียงจ้าไม่จ๋าล่ะนี่ตรัวโหวนไม่ไถดิบะเนี่ยยัวไถมาบาลงนี่จ๋าเหรอเอออูจี้คู่พี่มาส่วนไอ้นี่เสดะบะกูจกอู้ส่องพี่รอจกๆแท้เนี่ยตะพั่วพั่วมั้ยlo pyo shwin ja chong song da de bwa yin kong da we nya so kwa a chain twi ha le ta mye pyo pyo ne shin te ga da so yin ti ywa go da dong chin ja a man ya kan si man ya bwa taw paw mye nga do ye ywa a phong da dan twi song ba be lu twi ha ye pya be di ni ya ti ywa ma baDrain so lean so sweet da ya me ka ba Beijing yan nan na ka chain ya go go yong sa chang ya re so lean so drain nan ya le ka ya wa da na go ye khan cha visa tai shin san cha drain so lean so sweet da ya me ka ba Beijing yan nan na ka chain ya go go yong sa chang ya re so lean so drain nan ya le ka ya wa da na go ye khan cha visa tai shin san cha drain so lean so sweet da ya me ka ba Beijing yan nan na ka chain ya go go yong sa chang ya re so lean so drain nan ya le ka ya wa da na go ye khan cha visa tai shin san cha drain so lean so sweet da ya me ka ba Beijing yan nan na ka chainWhen we're not at the bar, why don't I look in front of us? I'm dying, shin, fang, jah